tickets ကနေ ပုံမှန် discount ပေးနေတယ် beginner for mac season ကနေ ပြီးတော့ ပြန်လည် ကြိုးစားပါတယ် အခု ကျွန်တော် ပြောပြပေးမှာက system professor stay က desktop and screen saver နဲ့ dock နဲ့ အကြောင်း အရင် တစ်ခေါက်တုန်းက ကျွန်တော် ပြောခဲ့တာက system professor stay က general အကြောင်း ပေါ့နော် အခုကတော့ general ရဲ့ base က desktop and screen saver နဲ့ dock အကြောင်း ပြောမယ် ဟဲ့ အဲ့တော့ ကြည့်မယ် Okay, you know, system professor ဆင်းသွားအောင် system professor ဆင်းရ desktop and screen saver ဝင်မယ်အဲ့မှာ desktop နဲ့ screen saver ဆိုပြီးတော့ tab နှစ်ခုရှိတယ်အရင်ဆုံး desktop ကြောင်းပြောကြည့်အောင် desktop မှာဒီမှာ app ရနေပြီးတော့ default ထည့်ပေးထားတဲ့ desktop picture လေးရှိရပါတော့အဲ့ဒီမှာနှစ်မျိုးရှိတယ် desktop picture နဲ့ solid color ပေါ့နော် desktop picture ထဲမှာဆိုရင်ရှုခင်းပုံလေးတွေပါလေးတွေပြောင်းလို့ရပါတော့ပြီးရင် solid color ဆိုရင်တော့ဒါ color ကြည့်ပေးပါတော့ okay အားရှိမယ်ပြီးရင်ကိုယ့်ရဲ့ photo library တွေကနေပြီးတော့လဲတွားယူလို့ရမယ်ပြီးရင်ကျွန်တော်တို့ကိုယ်ကြိုက်တဲ့ folder ကိုလဲဒီမှာထည့်လို့ရပါတော့ဥပမာကို photo တွေကို folder တစ်ခုနဲ့တသက်ထည့်ပါရမယ်ဖိုတိုထဲမှာထည့်မထားဘူးအဲအဲ့ဒါဆိုရင်ကိုဖိုတာကိုဒီထဲမှာတွားပြီးတော့ခေါ်လို့ရတာပေါ့နော်โอเคပြီးရင်ဒီမှာ change picture ဆိုတာရှိမယ် change picture ကဘယ်လိုမျိုးလဲဆိုတော့အခု change picture ကိုမ on ထားဘူးဆိုရင်တော့ကို desktop wallpaper ကပြောင်းလဲမှာမဟုတ်ပါဘူးတကယ်လို့ change picture ကို on ပေးထားမယ်ဆိုရင်တော့minute 30တိုင်း minute 30တိုင်းပြောင်းကျင်လာဒါမှမဟုတ်ရင်လည်းဥပမာဒီမှာကြိုက်တဲ့ option တွေရွေးလို့ရပါတယ်ပြီးရင်random aura ရှိတယ်။ random aura ဆိုရင်တော့ဒီ random ဖြစ်တယ်မှာပေါ့နော်တက်ပုံတွေကလို့ပေါ့ကျွန်တော်ကတော့အဲ့ဒါမကြိုက်ဘူးပြန် off ထားလိုက်မယ်ပြီးရင် screen saver သွားကြည့်အောင် screen saver ကတော့ဒီရဲ့အတိုင်းပဲကဲလို့ကိုက screen saver on နေတယ်ဆိုရင်ဒီ step after မှာသွားပြီးဟိုမှာပြင်မှာဖြစ်ပါတယ်1 minute ကိုပေးထားမယ်ဆိုရင်တော့ကိုဘာမှမလုပ်တဲ့အချိန်1 minute ပြီးသွားရင်ဆိုရင် screen saver စတက်မှာပေါ့နော်ဒီမှာကိုကြိုက်တဲ့ effect ပုံစံလေးတွေရွေးလို့ရတယ်ကျွန်တော်ကတော့ဒီ shifting time ဆိုတာကြိုက်တယ်အဲပြီးရင်ဒီမှာ source မှာဒီ app ရထည့်ပေးထားတဲ့ဓာတ်ပုံဘန်နယ်လေးရှိရပါတော့cosmos တို့ national geographic တို့ area တို့ဘာလို့ညာလို့ရှိရပါတော့အဲမှာကိုကြိုက်တာရွေးလို့ရတယ်ပြီးရင် shuffle slide order အဲ့ဒါရွေးပေးထားမယ်ဆိုရင်တော့ slide order တွေပြောင်းအောင်ပါပေါ့နော်ပြီးရင် show wake clock show wake clock ကိုရွေးပေးထားမယ်ဆိုရင်ဘယ်လိုဖြစ်သွားမှာကြည့်ရအောင်ဒီမှာကျွန်တော်တို့ clock တွေပေါ်လာတယ်ပေါ့နော် okay ပြီးရင်ဒီမှာ hot corner hot corner ကကြတော့ဘယ်လိုမျိုးလဲဆိုတော့ဥမာကိုဒီ desktop ဘွာမှာ down 4000ရှိရပါတော့ဒီမှာလဲသူဓာတ်ပုံမှာပြထားတယ် down 4000ရှိတယ်အဲ့ down 4000နဲ့ကိုကိုရဲ့ cursor ဝင်သွားတာ ਨੇ ဒီမှာကိုလှုပ်စေခြင်း ਨੇ function တစ်ခုကိုလှုပ်ပေးတာပေါ့နော်အဲ့ကောင်ကတော့တိတ်အသုံးမဝင်ပါဘူးလှုပ်တာကောင်းပါအဲ့အဲ့တော့ဒါ desktop and screen saver ပြီးသွားပြီအဲ့တော့ dock အကြောင်းပြောအောင် dock ဆိုတာဒီကောင်ကြီးအောင်ကကျွန်တော်တို့ application icon လေးတန်းစီထားတဲ့ကောင်ကြီးပေါ့နော်icon ကိုဒီမှာအပေါ်ဆုံးက size ကsize ကိုကျွန်တော်တို့ကြီးလိုက်မယ်ဆိုရင် dock ကကြီးဖြစ်သွားတာပေါ့နော်တေးလိုက်မယ်ဆိုရင်တိတိလေးပေါ့okay magnification ကကြတော့အခုကျွန်တော် on ထားရနော် on ထားတဲ့အတွက်သူကဒီ icon လေးပေါ်ကို cursor ထောက်လိုက်တဲ့အခါကျရင်ကြီးသွားတာပေါ့နော်အဲ့ဒါကိုလည်းmaximum ဒါမှမဟုတ်လည်း minimum ကိုကြိုက်တာထားလို့ရတယ် position on screen အဲ့ဒါက dock ကိုထားမယ် dock ကိုဒီ screen ပေါ်မှာထားမယ်နေရာပေါ့နော်အခုကျွန်တော် bottom ရေးထားတယ်အဲ့ဒါကြောင့် bottom မှာပေါ်နေတာ left ဆိုရင် left ရောက်သွားမယ် right ဆိုရင် right ရောက်သွားမယ်နောက်အခု bottom ပြန်ရေးလိုက်မယ်ပြီးရင် minimize windows using genie effect genie effect ဆိုတာဘယ်လိုမျိုးလဲဆိုတော့အခုကျွန်တော် minimize လုပ်လိုက်မယ်နော်အဲ့ဒါ genie effect ပေါ့နော်အဲ့ effect ကိုပြောင်းကျင်တယ်ဒီမှာ scale effect ကဘယ်လိုမျိုးလဲဆိုတော့ဒီလိုပဲscale effect ကတော့တိတ်မလာဘူးပြ genie effect ကတော့လာပါ prefer tabs when opening documents အဲ့ဒါကခုကျွန်တော်တို့ sierra ကိုစပြီးတော့ဟိုဖြစ်တဲ့ခါမှာ apple က tabs တွေအကုန်လုတ်ပြတယ်ပေါ့နော်အရင်တုန်းကဆိုရင် tabs တွေက safari မှာပဲsafari မှာပဲပါတာပေါ့နော်အဲ့တော့ပြီးတော့ဒီ sierra ရောက်တဲ့ခါမှာ tabs တွေကိုနေရာတကာတိုင်းတုံးလို့ရအောင်လုတ်ပေးလိုက်တယ်အဲ့တော့ဒီမှာကိုကအဲ့ tab တွေကိုအမြဲတမ်းသုံးကျင်နေဆိုရင် always ပေါ့နော် full screen မှာပဲ tab တွေဖြည့်ကျင်နေဆိုရင် in full screen only ပေါ့ဒါမှမဟုတ်ရင်လည်း menu ပဲလीပေါ့အခုကြိုက်လိုက်ရွေးလို့ရတယ်ကျွန်တော်ကတော့ tab တွေသုံးအောင်ကြိုက်တယ်အဲ့ဒါကြောင့် always ပြီးပေးထားတယ်ပြီးရင်ဒီမှာ double click a windows title bar to အဲ့ဒါကဘယ်လိုမျိုးလုံးဆိုတော့
ဒီမှာဒီအပေါ်ကအခုကျွန်တော်ကာဆာနဲ့ထောက်ပြနေတဲ့နေရာအဲအဲ့ဒါကို Windows Style တဲ့ဘာလို့ခေါ်လဲအဲ့ကောင်ကို Double Click လုပ်ရင်ဘာလုပ်မလဲအခုကျွန်တော် Minimize လုပ်ထားတယ် Minimize လို့ယူပြီးထားတယ်အဲ့တော့အခုကျွန်တော် Double Click ကြည့်ရမယ် Okay Minimize ဖြစ်သွားနော်ဒါမှမဟုတ်ရင် Minimize မလုပ်ချင်ဘူးဘာလုပ်ချင်လဲ Zoom Zoom ဆိုရင်တော့ဒါ Zoom ဖြစ်သွားမှာပေါ့နော်အခုဒါကတော့ System Preferences ကအဲ Zoom လုပ်တဲ့ function မပါဘူးဆိုတော့ဒါ Zoom ဖြစ်ဘူးပေါ့အဲ့မဲ့ဒီ minimize ရေးပေးထားမယ်ဆိုရင်တော့ဒီ feature လေးကနည်းနည်း handy ဖြစ်တယ်ပေါ့နော်။ဘာလို့ဆိုတော့အဲကို minimize button ကိုသွားပြီးတော့နှိပ်နေရမလို့တော့ဘူး။ဒီကောင်နှိပ်တာနဲ့သောနာလို double click လောက်တာနဲ့အတူတူပဲပေါ့နော်။ပြီးရင် minimize windows into application icon အဲ့ကောင်ကတော့ check ဝင်ထားသေးခြင်းဦးမြတ်။ဘာဖြစ်လို့ဆိုတော့ဒီကောင်ကို check ထားမယ်ဆိုရင်သူကဘယ်လိုဖြစ်သွားလဲဆိုတော့အဲကျွန်တော်တို့အခုဒီကောင်ကိုကျွန်တော် minimize လုပ်လိုက်မယ်။အဲ့ကြရင် तू ကသူ့ကိုဖွင့်ခဲ့တဲ့ application icon တွေကိုပဲရောက်သွားတာ။အဲ့တော့ကိုဘေဟာကိုဖွင့်ထားလို့ဖွင့်ထားမယ်မသိတော့ဘူး။အဲ့တော့အဲ့ဒါကိုဖွင့်မပေးထားတာကောင်းပါလေ။ကဲတော့အခုကျွန်တော်မဖွင့်မင်းနဲ့ပြန်ပြီးတော့လုပ်ကြည့်လိုက်မယ်။အဲ့တော့အခု minimize လုပ်တယ်ဆိုရင်ဒီ trash bin မှာကို minimize လုပ်ရတဲ့ဟိုလေးတွေပေါ်လာမှာဖြစ်ပါတယ်။ပြီးရင် animate opening application animate opening application ဆိုတာကဒီမယ်เนาะကျွန်တော်အခု firefox ကိုစဖွင့်လိုက်မယ်ဒါဆိုရင်ဒီ firefox icon လေးကအထက်အောက်ပြေးသွားရပါတော့အဲ့ဒါကိုပြောတာပါအဲ့ဒါတော့ဝင်ထားခြင်းလည်းရတယ်မဝင်ထားခြင်းလည်းရတယ်ပေါ့เนาะပြီးရင် automatically hide and show the dog အဲ့ဒါကတော့ဒီ dog ကိုအဲတချို့ကဖြောက်ထားတာရှိရပြအဲ့ဒါကိုအခုကျွန်တော်ကအဲ့ဒါကို check လုပ်လိုက်မယ်ဆိုရင် dog ပျောက်သွားတယ်အဲ့မပြောက်သွားပြီမဲ့ဘာလို့ပြန်ပေါ်လို့ရလဲဆိုတော့ကာဆာလေးတွတ်ချလိုက်အဲဆို dog ပြန်ပေါ်လာလိမ့်မယ်okay ကျွန်တော်တို့ feature တိမ်ကြိုက်ဘူးအဲ့တော့ပြန်ပြီး uncheck လုပ်လိုက်မယ်ပြီးရင် show indicators for open application ကျွန်တော် firefox ကိုပဲပြန်ဖွင့်လိုက်မယ်အဲ့ဒါကဘယ်လိုမျိုးဆိုတော့အခုကျွန်တော် firefox ကိုဖွင့်လိုက်ပြီနော်ဖွင့်လိုက်ပြီဆိုရင် firefox icon ရဲ့အောက်မှာအမဲစက်လေးပေါ်လာတယ်အဲ့ဒါကိုပြောတာပါကဲဒီ beginner for mac lesson လေးကတော့ဒီမှာပြီးဆုံးသွားပြီပေါ့နော်နောက်ထပ်လဲ beginner for mac lesson တွေကိုထပ်မံကြည့်ကြည့်နေတယ်ဆိုရင်ကျွန်တော်တို့ website ရဲ့ search box မှာ beginner for mac ဆိုပြီးတော့ရိုက်ရှာနိုင်